ငါအခုဒီလိုမိုးတန်ကြားရတာနဲ့ဒီမိအောင်မြင်ရတာလေငါ့ကိုတခုခုပြန်သတိရစီလို့သူ့မျက်လုံးထဲမှာအရင်ကလိုရေရွှေနဲ့အရင်ရောင်နေမရှိတော့ပါဘူးမင်းတို့မှာရောတကယ်ကြောက်ဘူးတဲ့ຢာရှိလားဘာလို့ရုတ်တရက်ကြီးဒါမျိုးတွေမရရလေတုတ်ပေါ်ရဲ့ဒီအတိုင်းပါပဲအပြင်မှာမိုးတွေတဲနေရကိုကြည့်ပြီးငါ့အိမ်ထဲမှာတမျိုးကြီးဖြစ်လာလို့ငါမှကြောက်ဘူးတဲ့အတိတ်ကိုရှိတယ်ဟာတုတ်ပေါ်ရဲ့လေတန်းကပြောင်းလဲသွားတာကိုဖိုတူသတိထားမိလိုက်တာပါပြောပြလေးတုတ်ပေါ်ငါတို့အားလုံးနားထောင်နေပါတယ်တုတ်ပေါ်ကမီးပုံပေးမှာအဝေးတနေအောင်ငေးကြည့်လို့သူ့ရဲ့ငယ်ဘွားပုံရိပ်တွေကိုစတင်ပြောပြတော့တယ်ငါရှစ်နှစ်သားလောက်တုန်းကပေါ့အဲ့ဒီတုန်းကလေအခုလိုမှောင်ရီပြောစအချိန်မျိုးပဲငါတငယ်ချင်းနေအိမ်ကနေအိမ်ကိုအပြေးပြန်လာနေရအောင်မန်းရွာရဲ့နေဝင်ရီတရောချင်းကောင်းငင်တစ်ခုလုံးကပုံမှန်ထက်ပိုပြီးတော့မှောင်မဲအုပ်ဆိုင်နေတယ်ဖိုတူတုတ်ပေါ်ငပိန်နဲ့မိဝိုင်းတို့လေးယောက်သာရွာနောက်ကကွင်းမြင်မှာကစားပြီးတော့ပျော့ပျော့ပါပါအိမ်မြန်လာနေကြတာပါတုတ်ပေါ်ကဟဲ့အောင်နေကြည့်ရတာဒီနေ့တော့မိုးမရလောက်တော့ဘူးကွတိန်နေကမဲနေပြီမဲ့လေကငိမ့်နေတာဒီတုတ်ပေါ်တော့လေမိုးလေဝသခံမှန်းချက်ပြောနေပြန်ပြီမိုးရွာရင်မင်းရင်ဆုံးပြေးမှာမဟုတ်လားကဲပါမြင်မြန်ရှောက်ကြရအောင်မိုးမင်းအိမ်ရမေစူးလိုက်မှာဟာမိဝိုင်းစကားလေးဆုံးရောကောင်းကင်ကြီးကဝင်းငနဲ့လင်းသွားပြီးမိုးကြိုးတန်ကြီးကဟိန်းငနဲ့မြည်ချလိုက်တယ်စက္ကန့်မိုင်တွင်းမှာပဲမိုးဆက်ကြီးတွေကရုတ်တရက်ဝေါကနဲ့ရွာချလာတော့တယ်လေးယောက်သားဘာလုံးဝမှမသိပဲခဏလေးတွင်းမှာပဲတကောလုံးရွှွှွှစုပ်ကုန်ကြတာပါတုတ်ဘောကခေါင်းကိုလက်နဲ့အုပ်လိုက်တယ်ဟာရွာပြီပြောင်းအောင်ရှိသေးတယ်တကယ်ရွာပြီဟာပြေးအားလုံးမြန်ပြေးကြဟိမိုးကတကားရဲ့ဝေါကနဲ့ရွာချလိုက်တာဆိုတော့လမ်းမတော်မှာကောင်းကောင်းမမြင်ရတော့ပဲမြင်းနေလမ်းလေးကလည်းရုတ်တရက်ချော်လဲချေစရာဖြစ်သွားတယ်ဖိုးတူကရှေ့ဆုံးကနေဥဆောင်ပြီးအဖွဲသားတွေကိုနှိပ်ကြည့်လို့တတိပေးလိုက်တယ်ဟေးအားလုံးမြန်ပြေးကြဒါမဲ့လမ်းကြောင်မယ်နော်ခြေလမ်းကိုဖြူးဆိုင်ပြီးနေတော့ပေါ့မင်းအရှိန်နဲ့တိတ်မပြေးနဲ့လဲသွားအောင်မယ်အေးပါဖိုးတူရငါကိုလုံးနဲ့ချော်လဲရင်လေပြန်ထားဖို့မလွယ်ဘူးမိုးရီတွေကမျက်နှာပေါ်တပြက်ပြက်ကျနေပြီမင်းဖိုးတူကတော့သူ့တငယ်ချင်းနဲ့တရားမှကြံမနေခဲ့ဘူးနောက်ကိုခဏနှဲ့ကြည့်နေခဲ့တာပါဖိုးတူကရှေ့ဆုံးကနေတဲရင်တကားကိုတွန်းဖွင့်ပြီးအားလုံးအတဲဝင်လာခဲ့ကြတယ်တဲရင်လေးကလူမနေရကြောင်ပုံရပြီးအမိုးကာတွေကလည်းစုပ်ပြက်နေရဆိုတော့နေရာတိုင်းမှာမိုးရီစိတ်ချနေတယ်ဖိုးတူကအိမ်ထဲကိုဟိုကြည့်တီကြည့်နေအရင်ဆုံးစစ်စစ်နေခဲ့တာပါမိဝိုင်းနင်းမိုးမရတဲ့ဒီတောင်နာမှာအရင်နေတော်မောနေငပိန်အဝတ်တွေကိုချအောင်လို့အရင်ညစ်ကြအောင်ငပိန်ကအိမ်ငန်းလေးကိုကြည့်လိုက်တော့ကြောက်ခဲသုံးလုံးဆင့်ထားတဲ့ထမင်းချက်တဲ့မိဖို့ဟောင်းလေးကိုတွေ့လိုက်ရတယ်ဘေးနားမှာလည်းထင်းစားကြောက်တချို့နဲ့ဖုန်တက်နေတဲ့မီးရိမ်အစုပ်ကလေးတစ်လုံးမီးစိတ်တစ်ခုရှိနေတာကိုတွေ့လိုက်တာပါဟေးငါတို့ကန်ကောင်းနေဟာဒီမှာမင်းအိမ်နဲ့မြေးချစ်ရှိတော့ဘောဟိုနားကထင်းစားတွေကိုလာကူသေးပေးအောင်ငါတို့မီးပေါ်မှာဖြစ်မှာမဟုတ်ရင်အားလုံးအေးပြီးတော့ဖျားကုန်တော့မှာနေငါလှုပ်လိုက်မယ်ဖိုးတူကမင်းအိမ်စုံလေးကိုတေချာတုပ်ပြီးမီးညှိလိုက်တယ်မိန်ပြပြမီးအောင်လေးထွက်လာမှအိမ်ထဲမှာနည်းနည်းလင်းသွားခဲ့တာပါပြီးတော့သူတို့လေးယောက်သားမီးဖို့ဝေးမှဝိုင်းထိုင်ပြီးမီးမွေးဖို့ပြင်ကြတယ်မြန်လေးဖို့ဝေးပါဖိုးတူကငါဘိုက်ကလေးစားတကုံလုံးလဲအေးလာပြီအေးပါခဏစောင့်ငပိန်ထင်းလေးတွေကိုတပည့်ချင်းစီထည့်ပြီးမီးတောင်လာအောင်လို့ငါမှုတ်ပေးမယ်ဖိုးတူကမီးဖို့တွေကိုငုံပြီးအားနဲ့မှုတ်ပေးလိုက်တော့မီးခိုးတွေကြားကနေမီးလျံရဲလေးတွေတပြေးပြေးတက်လာတယ်အိမ်လေးမှာမီးတောင်လေးထွက်လာတော့မှအားလုံးရဲ့မျက်နှာပေါ်မှာမေးတွေ့တဲ့အရင်ရောင်လေးတွေပြန်ပေါ်လာခဲ့တာပါကဲအားလုံးမီးနာကိုတိုးထိုင်ကြမိဝိုင်းကမီးဖို့နာကိုလက်ကလေးတွေကမ်းရင်းနေအခုမှပဲအသက်ရှူချောင်းတော့တယ်ကျေးဇူးပဲဖို့တူရဲ့နင်းသာမီးမပို့ဘင်းငါတို့တုံနေကြမှာဟာဖို့တူမီးကတော့နွေးပါပြီဒါမဲ့လေငါးပိုက်ထဲမှာမိုးတွေရွာနေသလိုပဲခွီနဲ့မြည်နေရဟာမင်းကတော့ခတ်တာပဲတုတ်ဘောရ
ဒါလောက်မိုးကြီးလေကြီးထဲမှာဘာစားစရာရှိမှလဲဖိုးတူကပြောရင်းနဲ့အိတ်ထဲကိုနှိုက်ကြည့်လိုက်တယ်နေဟိုငါ့အိတ်ထဲမှာအိမ်ရရှူလာတဲ့ကောင်းကြီးတုပ်လေးတစ်လုံးပါသေးတယ်ဟိုရီတော့နည်းနည်းစိုးနေပြီဟိုဒါပေမဲ့မီးဖို့ဘေးမှာကင်စားရင်တော့ရမှာပါဖိုးတူကကောင်းကြီးတုပ်လေးကိုထုတ်ပြီးမီးဖို့ဘေးကကြောက်ကဲပေါ်မှာတင်လိုက်တယ်ကောင်းကြီးနဲ့တင်းတင်းလေးကမီးကိုနဲ့ရော်ပြီးထွက်လာတော့အားလုံးရဲ့မျက်လုံးတွေကကောင်းကြီးတုပ်စီကိုပဲရောက်သွားကြတယ်ခဏလေးစောင့်ပြီးပူလာတော့မှအားလုံးညီမခွဲစားကြတာပေါ့အခုတော့ညင်ညင်လေးထိုင်ပြီးမိုးတအောင်စောင့်ကြရအောင်ဖိုးတူကင်ပေးထားတဲ့ကောင်းကြီးတုပ်လေးကိုတယောက်တလုံးခွဲစားလိုက်ကြတော့မှအားလုံးရဲ့ဗိုက်လေးတွေငြိမ်ကျသွားကြတယ်အပြင်မှာတော့မိုးတန်ကတဖြောက်ဖြောက်နဲ့စီချက်မှန်မှန်ကျနေတော့မှပြီမိဘတွေကထင်းစားတွေတောက်လောင်နေတဲ့ဖြောက်ဖြောက်ဆိုတဲ့အတန်းအလို့ရင်အိမ်ထဲမှာတိတ်ဆိတ်လို့နေတယ်အမြဲတမ်းစားနောက်နေတဲ့တုပ်ပေါ်ကဒီကတော့ဘာမှမပြောပဲမီလီယံရဲရဲလေးတွေကိုစိုက်ကြည့်ရင်ငိုင်နေတယ်သူ့ရဲ့ပုံစံတစ်ခုခုကိုလေးလေးနက်နက်စဉ်းစားနေတဲ့ပုံမှာဟဲ့နီငါမီးတောက်တွေကိုကြည့်နေရင်တခုခုတတိယလိုက်ဘာလဲမီးဘိုထဲမှာစားစရာကြီးထပ်တွေ့လို့လားမဟုတ်ပါဘူးငါအခုဒီလိုမိုးတန်ကြားရတာနဲ့ဒီမီးအောင်မြင်ရတာလေငါ့ကိုတခုခုပြန်တရိယစေလို့သူ့မျက်လုံးထဲမှာအရင်ကလိုရဲရွှေနဲ့အရင်ရောင်နေမရှိတော့ပါဘူးမင်းတို့မှာရောတကယ်ကြောက်ဘူးတဲ့အရာရှိလားဘာလို့ရုတ်တရက်ကြီးဒါမျိုးတွေမရရလေတုပ်ပေါ်ရဲ့ဒီအတိုင်းမှာပဲအပြင်မှာမိုးတွေတဲနေရကိုကြည့်ပြီးငါ့အိမ်ထဲမှာတမျိုးကြီးဖြစ်လာလို့ငါမှကြောက်ဘူးတဲ့အတိတ်ကိုရှိတယ်ဟာတုပ်ပေါ်ရဲ့လေတန်းကပြောင်းလဲသွားတာကိုဖိုးတူသတိထားမိလိုက်တာပါပြောပြလေးတုပ်ပေါ်ငါတို့အားလုံးနားထောင်နေပါတယ်တုပ်ပေါ်ကမီးပုံပေးမှာအဝေးတနေအောင်ငေးကြည့်လို့သူ့ရဲ့ငယ်ဘွားပုံရိပ်တွေကိုစတင်ပြောပြတော့တယ်ငါရှစ်နှစ်သားလောက်တုန်းကပေါ့အဲ့ဒီတုန်းကလည်းအခုလိုမှောင်ရီပြိုးစအချိန်မျိုးပဲငါတငယ်ချင်းနေအိမ်ကနေအိမ်ကိုအပြေးပြန်လာနေရတုပ်ပေါ်ရဲ့မျက်လုံးထဲမှာအတိတ်ကပုံရိပ်တွေပြန်ပေါ်လာတယ်လို့ပဲအပြင်မှာလည်းမိုးကပိုသေးလာပြီးလေတိုက်တန်တွေကတဲရင်အိုလေးကိုတချင်းချင်းနဲ့ညီစီတယ်မောင်ရီပြိုးစားအချင်းကောင်းကင်တစ်ခုလုံးကပြာနှန်းနှန်းကနေမဲမောင်သွားသည်ရှင်းနေသားရွှေတုပ်ပေါ်ကတငယ်ချင်းနေအိမ်ကနေအိမ်ကိုပြေးပြန်လာနေရင်လမ်းခုလက်မှာတင်မိုးကဝေါကနေရွာချလာသည်ဟောမိုးရွာပြီအမေဆိုတော့မှာပဲမြန်မြန်ပြေးမှာခလင်းငယ်ကငွေရည်ထဲမှာမျက်စိစုံမိပြီးပြေးနေရကလမ်းဘေးကချုံမုတ်တွေလေးတိုက်လို့လှုပ်ကနေရမြင်တော့ကြောက်လန့်သွားသည်တုပ်ပေါ်ကခြေလန်းတွေရက်တန်လိုက်သည်ဟမ်ဒါငါ့ရင်သွားတယ်လမ်းမဟုတ်ဘူးငါဘယ်ရောက်နေရလဲမိုးကပိုသေးလာပြီးလမ်းမမြင်ရတော့ပဲတပင်ကြီးတွေကမိုးကြုံရအောင်မှာဘလူးကြီးတွေလိုလက်ညှိုးငေါငေါနဲ့သူ့ကိုဝိုင်းထားတယ်လို့ပါတုပ်ပေါ်ကဘွားရင်ထဲမှာချော်လေးသွားပြီးဒူးကောင်းလေးကွဲသွားရှာ၏အမေတားကြောက်တယ်ဒီမှာဘယ်သူမှမရှိကြအောင်လားကဲကြပါအောင်ဗျာအဲ့ဒီအချိန်မှာပဲလျှက်စီးတစ်ချက်ဝင်းကနေလက်သွားပြီးအလင်းရောင်နေတူလူရိပ်တစ်ခုကိုမြင်လိုက်ရတာပါတားတုပ်ပေါ်တားလီဘယ်မှာလဲအမေတားတီမှာမိုးတန်နေကြကနေတွန်းဝင်လာတဲ့အဲ့ဒီအတန်ကတုပ်ပေါ်အတွက်တော့ကင်တင်ရှင်နဲ့သမီးတစ်ပါးရဲ့အတန်လိုပါပဲ။အိုးသားလေးရေမကြောက်နဲ့ရောနော်။အမေရောက်လာပြီ။ဘာမှဖြစ်တော့အမေရှိတယ်။အမေရှိရနော်။တုပ်ပေါ်ကအမေကိုဖတ်ထားရင်ကအာကိုတကြီးနဲ့အော်ဟင်ကိုကြွေတော့တယ်။တုပ်ပေါ်ကအဲ့ဒီပုံကြီးကိုပြန်ပြောရင်မိဘုံလေးကိုငေးကြည့်လို့မျက်ရည်စားတွေကိုတုံးလိုက်တယ်။အဲ့ဒီနေကငါ့အမေသားရောက်မလိုက်ငါဘာဖြစ်သွားမလဲမသိဘူးဒါကြောင့်အခုတတိငါ့ရင်ထဲမှာမိုးတန်ကြရင်အဲ့ဒီတုပ်ထဲမှာပြန်ရောက်သွားသလိုမျိုးကြောက်နေမိတာအငြိမ်းစားနှောင်းနေတတ်တဲ့တုပ်ဘောစီမှာဒါလိုနာကျင်စရာအမတ်တရားရှိနေမယ်လို့ဘယ်သူမှမထင်ထားခဲ့ကြဘူးမင်းနေမဟုတ်ပါဘူးတုပ်ဘောရာငါတို့အားလုံးမှာကိုစီကြောက်တတ်တာတွေရှိကြတာပါပဲငါဆိုရင်လေလူတွေရှိမှအမြဲတမ်းတက်တည်ရှိတယ်တိုင်းလဲတက်တယ်ပါလာလာအေးဆေးပဲလို့ဟန်ဆောင်နေရပေမဲ့ငါ့အိမ်ထဲမှာအမြဲကြောက်နေရတဲ့အရာတစ်ခုရှိတယ်။နေရပါဘူးကြောက်တာလေငပိရဲ့နေရအဖွဲတွေမှာအားကိုးရဆုံးတိုင်းလေအကျွမ်းညီဆုံးပဲဟာ။အဲ့ဒါကိုပဲငါကြောက်တာမိဝိုင်းရဲ့
ငါတနေ့နေ့မှာတငယ်ချင်းတွေကိုမကာကွယ်နိုင်တော့မအောင်ငါရဲ့တိုင်းပညာတွေကအသုံးမဝင်တော့မဲရှုံးနေသွားမအောင်ငါတိတ်ကြောက်တာလူတွေကငါ့ကိုငပေရှိရင်အေးဆေးပဲဆိုပြီးအားကိုးကြတယ်ဒါမဲ့တခါတလေငါလည်းရင်ဆိုင်ရမှာတွေကိုကြောက်နေမိတဲ့အချိန်တွေရှိတာပဲဘိုးတူကတော့ခေါင်းတစ်ဆက်ဆက်ညှိ့ရင်နဲ့ငပိရဲ့ရှင်နှွေးပြည့်စကားကိုအလေးနဲ့နားထောင်နေခဲ့သည်ပြီးတော့ငါတခုခုကိုမကာကွယ်နိုင်မဲရှုံးနေသွားခင်လူတွေကငါ့ကိုမတော်တော့ဘူးလို့သတ်မှတ်လိုက်မအောင်ငါရဲစိုးရင်အဲ့လိုရှုံးနေမှာကိုကြောက်တဲ့စိတ်ကငါ့ကိုတခါတလေဖိအားတွေပေးနေတာမင်းကမိုးတန်ကိုကြောက်တယ်လို့ငါကတော့တငယ်ချင်းတွေကိုမကာကွယ်နိုင်ပါနဲ့ရှုံးနေမှုကိုကြောက်တာပဲတုတ်ပေါ်ငပိရဲ့စကားအဆုံးတဲရင်လေးထဲမှာခိတ္တမြထပ်မံတိတ်ဆိတ်သွားပြင်းနေမိဘကထွက်လာတဲ့မိခိုးငွေလေးတွေဟာအင်္ဂါမိုးစီကိုလွှင့်တက်နေတယ်လို့အားလုံးရဲ့စိတ်တွေကလည်းလေးလံနေကြတာပါနင်တို့နှစ်ယောက်လုံးမှာကြောက်စရာအတိတ်နဲ့ဖိအားတွေရှိနေကြတာပဲနော်ငါမှလည်းနင်တို့ကိုတခါမှမပြောပြပြတဲ့ကြောက်စိတ်တစ်ခုရှိတယ်ဖိုးတူတုတ်ပေါ်နဲ့ငပိန်တို့၃ယောက်လုံးမိဝိုင်းဘက်ကိုစိတ်ဝင်တစားလှည့်ကျင်လိုက်ကြတယ်မိဝိုင်းကတော့မိဘုံရဲ့အလင်းရောင်ကြောင့်ဝင်းပါနေတဲ့သူမရဲ့လက်လေးတွေကိုငုံကြည့်ရင်ဆက်ပြောရှာတယ်ငါကတော့ပြောင်းလဲတွေကိုကြောက်တာတနေ့နေ့မှာငါတို့တွေအခုလိုတူတူမရှိတော့မအောင်တယောက်နဲ့တယောက်ဝေးကွာသွားကြမအောင်ငါတိတ်ကြောက်တယ်ဘာလို့ဝေးရမှာလဲမိဝိုင်းရဲ့ငါတို့ကအမြဲတမ်းအောင်မရွာမှာတူတူရှိနေကြမှာပဲဟာဘယ်ရမှထာဝရမမြဲဘူးဆိုတာငါသိနေလို့လေငါတို့တွေကြီးလာကြမယ်ကို့လန်ကိုရှောက်ကြရမယ်အဲ့ဒီအချိန်ကျရင်အခုလိုမိုးခွင်စကားပြောခဲ့တဲ့ညနေခင်းလေးတွေအတူတူစောခဲ့တဲ့အမတ်တရားတွေပျောက်ကွယ်သွားမအောင်ငါစိုးရိမ်တာဟာမိဝိုင်းရဲ့စကားကတဲရင်လေးထဲမှာရှိတဲ့တငယ်ချင်းအားလုံးရဲ့ရှင်ကိုတုန်လှုပ်သွားစေတယ်ငါအတွက်တော့လေနင်တို့နဲ့ရှိနေရတဲ့ဒီချိန်လေးတွေကတန်မိုးရှိဆုံးပဲဒီတန်ရောစင်တွေပြတ်တောက်သွားမယ်နေ့ကိုတွေးမိတိုင်းငါ့အိမ်ထဲမှာမိုးရတယ်လို့ပဲအေးဆက်သွားတာငါခွဲခွာခြင်းကိုအကြောက်ဆုံးပဲသူတို့အားလုံးကမိဝိုင်းလိုပဲဒီတန်ရောစင်ကိုတွေ့တာကြပြီမိဝိုင်းလောက်လေးလေးနက်နက်မစင်စားမိခဲ့ကြအောင်အဲ့ဒီအချိန်မှာတုတ်ဘောကမိဘဝေးမှာညီသက်နေတဲ့ဖိုးတူကိုဖိုးတူငါတို့၃ယောက်လုံးကတော့ဂျင်းနေကအကြောက်တရားတွေကိုဖွင့်ပြောပြပြီးအမြဲတမ်းငါတို့ကိုဥဆောင်ပေးနေတယ်ဘာမဆိုရင်မို့ရင်ဆိုင်ပြတတ်တဲ့မင်းမောင်တကယ်ကြောက်ရတဲ့အရာဆိုတာရှိလားငပိန်နဲ့မိဝိုင်းတို့ကဖိုးတူစီကိုအကြည့်တွေရောက်သွားကြတယ်ဖိုးတူကတော့မိတောင်လေးတွေကိုစိုက်ကြည့်ရင်ခဏလောက်တိတ်ဆိတ်နေခဲ့တယ်သူ့ရဲ့မျက်နှာကတည်ငြိမ်နေပေမဲ့မျက်လုံးထဲမှာတော့အတွေးပေါင်းများစွာနေပါငါလည်းလူပဲလေတော့ဘောရငါမှလည်းကြောက်တတ်တာရှိတာပေါ့ပြောပြလေဖိုးတူရဲ့မင်းပါကိုကြောက်ဆုံးလေဖိုးတူဟာတငယ်ချင်း၃ယောက်လုံးရဲ့မျက်နှာကိုတယောက်ချင်းစီလိုက်ကြည့်ပြီးအတန်အောင်လေးနဲ့ထားလို့ပြောလိုက်တယ်ငါကြောက်ဆုံးကငါကြောင့်မင်းတို့တယောက်စိတ်မကောင်းဖြစ်ရမှာနာကျင်ရမှာပဲအခုနာမိဝိုင်းပြောသလိုခွဲခါအောင်မှတတ်ငါတို့တူရှိနေရဲ့အချိန်မှာငါရဲ့ဆုံးဖြတ်ချက်မှားယွင်းမှုကြောင့်ဖြစ်ဖြစ်ငါရဲ့ဂရုမစိုက်မှုကြောင့်ဖြစ်ဖြစ်မင်းတို့မျက်ရည်ကျရမှာငါအကြောက်ဆုံးပဲဖိုးတူရဲ့စကားကြောင့်အားလုံးရဲ့ရှင်ထဲမှာနှွေးထွေးမှုတွေတပံပြန်လဲစိတ်ဝင်သွားရပြန်နေငါအတွက်တော့ငါရဲ့တတ္တိဆိုတာမင်းတို့ပြောနေအောင်မြင်ရဖို့ပဲမင်းတို့တယောက်ယောက်စိတ်ညစ်နေအောင်မြင်ရင်ငါဘာမှမတတ်နိုင်တဲ့လူတယောက်လိုခံစားရပြီးအားငယ်မိတာဒါမို့ငါတို့ဖွဲ့ဒီလိုပဲအမြဲရှိမောနေစေချင်တာငါ့ရဲ့အကြီးမားဆုံးဆန္ဒပဲသူတို့မှာကိုစီအကြောက်တရားတွေရှိနေကြပေမဲ့ဖိုးတူရဲ့မေတ္တာတရားကအဲ့ဒီအကြောက်တရားတွေကိုအကာအကွယ်ပေးထားတယ်လို့ပါပဲဖိုးတူရဲ့စကားကြောင့်အားလုံးရဲ့ရှင်ထဲမှာနှွေးထွေးမှုတွေနဲ့ပြည့်နှက်နေတော့အပြင်ဘက်ကမိုးတန့်နေကြနေလူတယောက်ရဲ့အော်ဟစ်ခေါ်ဆိုတဲ့ဟိုတက်တက်လေးကြားလိုက်ရတယ်ဟေးဖိုးတူတော့ဘောရေမိဝိုင်းဟေးကလေးတို့ရေဘာတူလဲဒီမိုးရဲလီထဲမှာဘသူကငါ့နာမည်တွေကိုလာခေါ်နေရလဲနေအောင်ဒါရွာတွေကဦးကြီးစိန်ရဲ့အတန်ထင်းနေငါတို့ကိုလိုက်ရှာနေရထင်နေဟာဟုတ်တယ်အတန်ကနီးလာပြီလာအပြင်ထွက်ကြည့်အောင်တန်းရင်အိုလေးရဲ့တကားပွင့်သွားတာနဲ့ဖိုးတူကို၄ယောက်သားအပြင်ကိုထွက်လိုက်ကြတယ်ဟာအမေကျွန်တော်ဒီမှာရှေ့ဆုံးကနေဓမီတလန်းနဲ့လာခဲ့တာကဖိုးတူရဲ့မိတော်ပြောမှာသူဘေးမှာတော့မိဝိုင်းမိတော်ခင်ဝိုင်းကလေ
သမီးဖြစ်သူစိတ်ပူဇောတောင်းနဲ့လိုက်လာခဲ့သည်ဟေးသားတို့ရေတညက်နေလို့ပျောက်နေလို့စိတ်ပူလိုက်ရတာမိုးကလေသေးမှောင်ကလေမောင်နဲ့တော်သေးတာပေါ့သမီးလေးရေဝတ်တွေလည်းရွှဲကုန်ပြီအေးပတ်ပြီးဖျားတော့မှာပဲလာအိမ်မြင်ပြန်ရအောင်အနောက်ဘက်မှာတော့တုတ်ဘောဘေးဦးမောင်တို့ကခမောင်ကြီးကိုငိုက်ဆောင်နေအောင်ဆောင်းပြီးမျက်မှောင်ကြီးကျုံလို့ရှောက်လာတယ်သူ့ဘေးမှာငပိတ်ဘေးဦးအောင်မောင်ကတော့ထိတက်လက်ကိုအနိုင်ဆောင်းရင်းနဲ့လိုက်လာခဲ့တာပါတုတ်ဘောမင်းကတော့လှုပ်ပြန်ပြီမိုးရီရွာနေအောင်အိမ်မပြန်မင်းနဲ့ဘာရီရှောက်လို့နေရကျုံမှာတော့လေမင်းအမေကစိတ်ပုံလုံးလို့လိုက်မရှာမကျင်ထမင်းမစားဘူးဆိုလို့လာရတာပါဇက်ကသာစူနေပေမဲ့ဦးမောင်တို့ရဲ့မျက်လုံးတွေကတားဖြစ်သူဘာမှမဖြစ်တာမြင်တော့မှစိတ်ရည်သွားတဲ့ပုံမှာအေးဗျာကိုမောင်တို့ရဲ့ကလေးတွေနဲ့အနေရကင်းပြီးတာပါပဲဒီအတဲရင်ဟောင်းတွေကခိုင်တော့ခိုင်တာကဲမိုးနေနေစေတော့အိမ်ရအောင်ပြန်ကြရအောင်ဖိုးထူးတို့၄ယောက်သာမိဘတွေရဲ့အကာအကွယ်အောက်မှာကိုစီထီးတွေကမောက်တီနဲ့ရွာဘက်ကိုပြန်လာခဲ့ကြတယ်ဟဲ့နီငါခုနကအိမ်ထဲမှာလမ်းပြမအောင်ကြောက်တယ်လို့ပြောခဲ့တယ်မဟုတ်လားအခုအဖေတို့ငါ့ကိုလိုက်ရှာနေရမြင်တော့မှငါတကယ်ကြောက်ရမှာဘာလဲဆိုတာသိသွားပြီအေးငါလဲတူတူပဲငါတိုင်းတက်လို့သူရဲ့ကောင်လှုပ်ချင်နေပြီမဲ့အခုလို့အဖေတို့မိုးတဲ့လေထဲမှာငါကြောက်ပင်မနေရတာမြင်ရတာပိုပြီးကြောက်ဖို့ကောင်းနေဟာဟုတ်တယ်ငါလဲခွဲခွာအောင်မအောင်ကြောက်တယ်ဆိုတာထက်အခုလို့ငါကြောင့်အမေတို့စိတ်ဆင်းရတာကိုပိုကြောက်မိသွားပြီဟုတ်တယ်ငါတို့၄ယောက်လုံးဒီနေ့မှအပြည့်မှန်ကိုသိလိုက်ရတာပဲငါတို့တကယ်အကြောက်ဆုံးကငါတို့ရဲ့စိုးနှဲမှုတွေငါတို့ရဲ့ပေါ်ဆမှုတွေကြောင့်မိဘတွေကိုဒုက္ခပေးမိမှာသူတို့ကိုစိတ်ပူအောင်လုပ်မိမှာပဲအမောင်ထဲမှာဓမီအောင်လေးတက်လက်လက်နဲ့မိဘတွေကတော့ရှေ့ကနေဥဆောင်သွားနေကြတော့မှာဖိုးထူးတို့တငယ်ချင်း၄ယောက်ကတော့နောက်ဆိုရင်မိဘတွေစိတ်မပူအောင်နေပါမယ်ဆိုတဲ့ဂတိကဝတ်ကိုစီရှင်ထဲမှာမှတ်ကြောက်တင်လိုက်ကြတော့တယ်